အားလုံးသောမိတ်ဆွေများမင်္ဂလာပါခင်ဗျာ။နော်ဆရာငယ်မိဘပြည်သူတွေအားလုံးကာယဒုက္ခ၊စိတ်ဒုက္ခ၊နဗျာသောဒုက္ခနဲ့ပြည့်စုံပါစေကြောင်းဆရာဦးစွာပထမဆုတောင်းပေးပါရခင်ဗျာ။နော်2022အတွက်ဟာလာဟို900သားသမီးတွေအတွက်800သားသမီးတွေအတွက်2022အတွက်ဟာလာတနစ်စာဟောစတန်းအကျင့်ပေါ့နော်။ဒီနေရာမှာဆရာကံကြမ္မာဟောစတန်းကိုရွတ်ပတ်ပေးမှာဖြစ်ပါရခင်ဗျာ။နော်။31ရက်နေ့ကြာလို့ရှိရင်ဆရာတို့ဟာလာမကောင်းတဲ့ဂျိုဆိုးတွေဂျိုညံ့တွေပပဂျူတွေဟုတ်လားဒီအစင်မပြေတဲ့ဂျိုဆိုးဂျူညံ့တွေကိုအမိတ်ပြန်မယ်ဟုတ်လားအိမ်တအိမ်မှာလဲကို့အိမ်မှာဟုတ်လားအရှာသူမလာဘူးမောင်းထုတ်လို့ရတဲ့အမိတ်ရှိတယ်လို့ရွာတရွာမှာလဲရွာရဲ့အမိတ်ဟုတ်လားမြို့တမြို့မှာလဲမြို့ရဲ့အမိတ်ရှိတယ်လို့ပဲဟုတ်လားဟိုမြို့တမြို့မှာလဲမြို့ရဲ့အမိတ်ရှိတယ်တိုင်းပြည်မှာလဲတိုင်းပြည်အမိတ်အစဖြစ်သည်ဖြင့်အမိတ်ပြန်လို့ရတယ်ဖုန်ကြီးမှာလဲဖုန်ကြီးအမိတ်ယဟန်မှာလဲယဟန်အမိတ်နတ်မှာလဲနတ်အမိတ်ရှိတယ်ဆိုတော့ဒါကြောင့်မလို့ဟုတ်လား31ရက်နေ့ကြလို့ရှင်မိမိရဲ့ဇပင်နဲ့နဲ့တော့လူတိုင်းလုပ်လို့ရတယ်ဇပင်နဲ့နဲ့ခြေသေးလက်သေးအဝတ်တစုံဟုတ်လားဓာတ်ပုံလေးတစ်ပုံကိုဆရာတို့ယူသွားပြီးတဲ့အခါညနေပိုင်းလောက်ကြရင်တော့31ရက်နေ့ကြရင်ဒါတွေကိုစွန့်လိုက်သုံးခါလားဟုတ်လားစိတ်ထဲမှာပေါ့ဟိုစွန့်ဖို့အတွက်ရွယ်လိုက်စိတ်ထဲမှာနှစ်နှစ်ပကာနဲ့မိတ်ဆွေတယောက်ကိုစွန့်လွတ်လိုက်ရတယ်လို့ねဟုတ်လားဒီမကောင်းတဲ့အနှောက်အယှက်အတိုက်ခိုက်ပြီးဗဇက်ကပြောရမှာငါရဲ့မကောင်းတဲ့အနှောက်အယှက်တွေဂျိုဆိုးဂျူညံ့နေဟုတ်လားအဲ့ဒီအဟာတွေအားလုံးဟုတ်လားဒီ2021 31ရက်နေ့မှာနေခဲ့တော့ဟုတ်လားဒါအောင်စွန့်ပြလိုက်မင်းတို့နဲ့ငါတို့နဲ့ဒီကစားပြီးလမ်းခွဲပြီးငါရဲ့2022အတွက်ဖြစ်မဲ့နှစ်သစ်မှာအဆိုးအညံ့ဂျူဆိုးတွေနေခဲ့တော့လို့အမိန့်ပြန်လိုက်ပါဒါဆိုရင်တော့အဆိုးအညံ့ပါပါဂျူတွေမကောင်းတဲ့ဂျူတွေပျောက်သွားပါလိမ့်မယ်ခင်ဗျာနော်ဟုတ်မှာဟောသမီးငါနှုတ်တက်ကမေတ္တာနဲ့တို့စောင့်ကြကုန်လို့တပါးရံမှုပေးရန်ပြီးတော့တိုးတက်ရရမစွန့်ရင်ဒါနေပါလိမ့်ငါဤရရသာသနာတော်အမြဲတည်တည်2022အတွက်ဗုဒ္ဓဘုရားဟူသာသမိတွေအတွက်ဖြစ်တည်တတ်သောကံကြမ္မာအဆိုးအကောင်အကျိုးအကြောင်းဟာဆိုရင်တော့ဗုဒ္ဓဘုရားဟူသာသမိတွေဟာလားအလုံမရှိတဲ့လုပ်ငန်းကိုင်ငန်းမရှိတဲ့ဗုဒ္ဓဘုရားဟူသာသမိတွေလူငယ်တွေအလုံချာနေသူတွေအလုံဝေဝေဝါဝါထွေထွေပြပြဖြစ်နေတဲ့ဗုဒ္ဓဘုရားဟူသာသမိတွေဒီနေရာမှာလုပ်ငန်းကိုင်ငန်းအသိရကိုရတတ်တဲ့အပြင်ကိုလုပ်ငန်းကိုင်ငန်းတွေတိုးချက်လောက်ရတာမျိုးတွေတုံနိုင်တဲ့အရှင်ဒီအရှင်ကဖြစ်တဲ့ဟာတန်ဝင်ချက်နေပြီဟာလားဟိုတိုးချက်လောက်ကန်ရတဲ့အရှင်ဒီအရှင်ကအတိုင်းတာမျိုးဖြစ်တယ်နော်အလုတ်လဲလုတ်တော့ငွေကြီးဟာလဲအိတ်ပေါင်းနဲ့ဖားကောက်တလို့မကတ်ဖြစ်နေတဲ့အချိန်ကြီးဝင်ငွေနဲ့ထွက်ငွေဟာဝင်လီနဲ့ထွက်လီကဲ့သို့ပဲဖြစ်နေတဲ့အချိန်ကြီးအချိန်ကအတိုင်းတာဖြစ်တယ်။ဗုဒ္ဓဘုရားဥဒသမီးတွေအချိန်ကြီးမှာငွေကုန်ကြီးကြများနေတတ်တယ်။ဟုတ်လားလူငယ်တွေရှိသူကြီးစားမရှိသူတွေဖူးစာတွေပေါ်တတ်တဲ့အပြင်ကိုရုတ်တရက်မထင်မဖက်ဗုဒ္ဓဘုရားဥဒသမီးတွေဟုတ်လားဟိုရုတ်တရက်မထင်မဖက်ကြီးစားအစ်စ်လဲရရှိသူလဲရအိမ်အောင်လဲကြဆိုတော့အချိန်ကြီးအချိန်ကလဲကြုံရတဲ့ပြန်ရောเนาะနောက်တစ်ချက်အနေနဲ့ဟုတ်လားမိမိအနေနဲ့ဟိုဗုဒ္ဓဘုရားဥဒသမီးတွေဒီကာလမှာဟုတ်လားဟိုမိမိအနေနဲ့အမြဲတမ်းဟုတ်လားဟိုအလုတ်လဲရထင်ပေါ်ကြော်ကြပြီးအောင်မြင်နိုင်တဲ့အချိန်တွေအတိုင်းကဖြစ်ပင်မဲ့လို့ဟုတ်လားဟိုမိမိအောင်မြင်တဲ့လောက်တိုက်ခိုက်ခံရမယ့်နှစ်မျိုးလဲဖြစ်ပါတယ်ခင်ဗျာเนาะမိမိအောင်မြင်တဲ့လောက်တိုက်ခိုက်ခံရမယ့်နှစ်မျိုးလဲဖြစ်တယ်ဒါပေမဲ့ဟုတ်လားဟိုမိမိရဲ့လုပ်ငန်းကိုင်ငန်းဟလာအစင်မပြေတဲ့အခါလေပတ်မှုတွေမရှိတဲ့အခါရက်တန့်နေတဲ့အခါကြန့်ကြာနေတဲ့အခါဒါဆိုရင်တော့တစ်ခုခုရဲ့တယောက်ယောက်ရဲ့တစုံတယောက်သောနည်းပညာတွေကြောင့်နှောက်ချက်ဟန်တာချင်းမျိုးတွေဂျုံအပ်တတ်တဲ့အပြင်ကိုမိမိနဲ့လုပ်ငန်းတို့ရာထူးတူတော့မဟုတ်မိမိမွေးထားတဲ့တပည့်ကမိမိနေရာကိုပြန်လှူတာမျိုးတွေပုံတပူးရာဟုသာသမီတွေလက်ရှိမှာဂျုံတွေ့နေရတဲ့အခြေအနေအချိန်ကအတိုင်းတာမျိုးဂျုံတွေ့ရမယ့်အခြေအနေအချိန်ကမျိုးဖြစ်တဲ့ကြောင့်ကိုမွေးတဲ့မြောက်ကိုပြန်မလျှောက်စီဖို့ဆရာကထတ်လောင်းအကြံပြုလိုက်ပါတယ်ခင်ဗျာနော်ခရီးထွက်တဲ့အခါမျိုးတွေကြာလို့ရှိရင်အခက်ခဲအကြံတဲတွေပုံတဖူးရာဟုသာသမီးတွေကြုံတွေ့နေရတဲ့အရှင်ဒီအရှင်ကအတိုင်းတာအပိုင်းရှာမျိုးဖြစ်ပါတယ်ခင်ဗျာနော်ခရီးထွက်တဲ့အခါမျိုးတွေကြာရင်အထုပိယုဆိုင်ပြုမှုဆောင်ရွက်ပြီးတော့ထွက်စီလိုပါတယ်ခရီးထွက်တဲ့အခါနှစ်ရက်နေလို့22ရက်နေလို့ဒီလိုမျိုး12ရက်နေလို့ဒီလိုရက်မျိုးတွေမှာထွက်တာမျိုးကိုအထူးစင်ကျင်ပေးစီလိုပါတယ်ခင်ဗျာနော်နောက်တစ်ချက်ကဟုတ်လားအကျော်တို့ကြောက်ကတ်တို့နဲ့ပတ်သက်တဲ့နေရာတွေဟာလားအကျော်တို့ကြောက်ကတ်တို့နဲ့ပတ်သက်ပြီးကျမ်းမာရေးတွေအထူးပီယူဆိုင်တင့်တဲ့အချိန်ဒီအချိန်ကဖြစ်တဲ့အပြင်ကိုအစစ်အမြစ်ဟိုနာကိုက်တယ်လို့ဒီနာခဲတယ်လို့အမီနာမှပေါ်မရတဲ့ကျမ်းမာရေးမျိုးတွေဖြစ်တည်နေတဲ့အချိန်ဒီအချိန်ကအတိုင်းတာမျိုးကြုံနေရတတ်ပါတယ်ခင်ဗျာနော်ဟာလားငွေကြီးနဲ့ပတ်သက်ပြီးလူယုံမလွယ်ပါနဲ့ငွေကြီးနဲ့ပတ်သက်ပြီးငွေချီးတဲ့လူမျိုးတွေကြောင့်ဟာလားသူများကိုငွေတစ်ပါးကိုအာဏာတက်လို့ကူညီတဲ့အတွက်ကြောင့်ဟာလားမိသားစုပေါ်မှာရန်ပစ်တာမျိုးဒီငွေကြောင့်ဟာလားမိမိအိတ်ဆိုင်လိုက်ရတာမျိုးဒီကြုံတွေ့နေရတဲ့အတွက်ကြောင့်အာမနာတက်ဖို့ဗုဒ္ဓဘုရားဥဒသမီးတွေကိုအကြံပြုတယ်။ဇေယကောင်းသမားကောင်းတွေပေါ်တတ်တယ်။ဟုတ်လား2022အတွင်းမှာဇေယကောင်းသမားကောင်းတွေပေါ်တတ်တယ်။နေဝေးမှာအကူအညီတွေရတတ်တဲ့အပြင်ကိုဗုဒ္ဓဘုရားဥဒသမီးတွေနေနဲ့ဟုတ်လားမိမိနဲ့တစ်ချိန်တစ်ခါမှမတွေ့ဘူးသောသူတွေရဲ့အထောက်အပံ့မွေးနေ့လက်ဆောင်ပေးတာမျိုးတွေ surprise လုပ်ခြင်းမျိုးတွေစုံတွေ့ရတတ်တဲ့အချိန်ဒီအချိန်ကဖြစ်တယ်။မိမိအားမထင်မဖက်ဟုတ်လားဘယ်တော့မှဟုတ်လားမိမိအားမထင်မဖက်အိမ်အောင်ဟုတ်လား
စစ်ဆက်ကြောင်းလန်းလာတာမျိုးတွေပုတ်တကူတာသမီးတွေဂျုံတွေးရတတ်တဲ့အပြင်ကိုဟလာမိမိဟာယောက်ျားမယူတော့ဘူးလို့ပြောခါမှဟောယောက်ကြီးစားလဲရပူးစားလဲပေါ်တခါတည်းလိုက်တော့မဖြစ်စေလို့ပါဦးခင်ဗျာနော်နောက်တစ်ချက်ဟလာနေဝေးမှာအပေါင်းအသင်းမိတ်ဆွေတွေနဲ့တွဲလုတာမျိုးတွေအကျိုးပေးတဲ့အိုးအိမ်ချမ်းမြေရောက်နာဝဲတာပြောင်းနာရှိတာနဲ့ပတ်သက်လို့အကျိုးပေးတဲ့ကာလမျိုးတွေကြုံတွေ့နေရတတ်တဲ့အပြင်ကိုအိမ်ဆောင်နိုင်မဲ့ရှင်တွေဖြစ်တဲ့မိဘအိုးအိမ်ချမ်းမြေဆောက်ပူးခြင်းနဲ့ဘုဒ္ဓဘုရားဥဒသမိတွေဒိဋ္ဌရလက်တွေ့ရဲရဲကြီးအကောင်ထဲပေါ်လိုက်အောင်မြင်မဲ့အရှင်ဒီအရှင်ကတိုင်းတာဖြစ်တဲ့အပြင်ကိုအလူကြီးကြီးပေးရတတ်သောနှစ်မျိုးဖြစ်တပါလေခမရနော်ဘုဒ္ဓဘုရားဥဒသမိတွေသာသမိရေးတွေမှာသာသမိမရတဲ့သူတွေသာသမိဒိဋ္ဌစုပံမှာသာသမိရကိုရလိုက်မယ်နော်နောက်တစ်ချက်ဟုတ်လားနောက်တစ်ချက်အနေနဲ့အိမ်တော်ရေးမှာဆိုလို့ရှိရင်ဟုတ်လားအိမ်တော်ရေးမှာဆိုလို့ရှိရင်အရှာချေချေဝူးဝေးကြံတာကြောင့်မဟုတ်ပဲအိမ်တော်ရေးမှာငွေရေးကြီးအကြအတဲအခက်ခဲမျိုးတွေခဏခဏကြောက်ငွေရေးကြီးနဲ့ပတ်သက်ပြီးလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးညှိမရတာမျိုးတဦးတယောက်အပြိုင်ဆိုင်ဖြစ်နေတာကြောင့်ရန်ဖြစ်တော့ကများရတဲ့အရှင်ဒီအရှင်ကတိုင်းတာမျိုးကိုကြုံရတတ်ပါလေခင်ဗျာနော်ဟုတ်လားအွန်လိုင်းရှော့တို့ထီထီဖနက်တို့ဆိုရှယ်မီဒီယာတွေနဲ့လှုပ်တဲ့လုပ်ငန်းတွေမှာဗုဒ္ဓဘုရားဥဒသမီးတွေရဲရဲကြီးလှုပ်ပါအဆင်ပြေပါမယ်ဂုံတော်ကိုးပါးကိုအာကုံမပြတ်ဆောင်ပေးပါဒါဆိုအဆင်ပြေအောင်မြင်မဲ့ကာလဖြစ်တယ်ဂုံတော်ကိုးပါးကိုရွတ်တဲ့အခါမှာအုံဆိုတော့တလုံးခံပြီးအုံဤဒီဘီတော့ဘဂဝါအရဟံဆိုပြီးစသည်ဖြင့်အုံလေးတလုံးခံပြီးကျွတ်ပါဒါဆိုရင်အစိုးအညံ့မှန်သမျှပိတ်နေတဲ့လက်တွေဝေးကွာပြီးဗုဒ္ဓဘုရားဥဒသမီးတွေအောင်မြင်နိုင်မဲ့ကာလဖြစ်တယ်တကယ်လို့မှဟလာမိမိအနေနဲ့ဟလာစားတော့ဆိုင်နေစလို့ဆိုင်နေလုပ်ငန်းနေဟလာဟိုဖွင့်ကျင်တဲ့သူမျိုးတွေလက်မှုလုပ်ငန်းတွေအထယ်လိတ်လုပ်ငန်းတွေဟုတ်လားတစ်လုပ်ငန်းတွေတိုးချက်တင်တဲ့လုပ်ငန်းတွေဟုတ်လားအဆင်ပြေစွာလုပ်ကင်ကျင်တပဆိုလို့ရှိရင်ဟုတ်လားအဆင်ပြေစွာလုပ်ကင်ကျင်တပအောင်မြင်ကျင်တပလက်ပိတ်နေတဲ့သူတွေဆိုရင်တော့အများနဲ့ဆိုင်တဲ့အရာတွေစေယုံစောက်တာမျိုးတွေအလူလုပ်တာမျိုးတွေအများနဲ့ပတ်သက်တဲ့ social media public ဟုတ်လားလူတွေစုပြီးလုပ်တဲ့အရာမျိုးတွေဟုတ်လားမိဘမဲ့ခင်ဗျာတွေအဆရှိသည်ဖြင့်ဒီလိုအရာမျိုးတွေကိုငွေလုံးဟုတ်လားငွေလေးဟလာ4000တော့မဟုတ်4000တော့မဟုတ်4000တော့မဟုတ်30အစရှိသည်ပြန်ပြုလုပ်လိုက်တန်းလိုက်ချင်းအဖြစ်ဟောမိမိဟာပိတ်နေတဲ့လက်တွေအော်တိုကိုကလကာကြီးချခွင့်ပြီးဟလာတလဇတ်ထိုးတက်နိုင်မဲ့အရှင်ဒီအရှင်ကတိုင်းတာဖြစ်တယ်တကယ်လို့ဘုဒ္ဓဘုရားဥဒသမီးတွေအစဉ်ပြေကျင်တပတ်အောင်မြင်ကျင်တပတ်ဆိုလို့ရှိရင်တကြံအတာအိုးလေးနဲ့ဟလာမိမိအိမ်ကဖရားမှာမိမိအနေနဲ့အသက်30ဆိုထီးအလက်သေးသေးလေး30ဟလာအသက်50ဆိုထီးအလက်သေးသေးလေး50လှူဒန်းခြင်းဖြင့်ဗုဒ္ဓဘုရားဟောသမီးရဲ့လှူဒန်းသွားပြီးတော့ဒီအတာအိုးလေးမှာဥပမာပေါ့နော်ဒီအတာအိုးလေးဆိုလို့ရှိရင်ဟလာအတာအိုးလေးမှာဟလာထီးအလက်50ဆိုအသက်50ဆိုအလက်50အသက်30ဆိုအလက်30ထီးသေးသေးလေးလှူပြီးဒီအပေါ်မှာမိမိလိုရာလုပ်ငန်းကိုင်ငန်းအဆက်အစရာမိမိလိုချင်တာအဆင်ပြေပါစေလို့ရေးဟလာဥပမာစီးပွားရေးအဆင်ပြေပါစေငွေရေးကြီးအဆင်ပြေပါစေလို့ရေးပြီးတဲ့အခါလိုရာမှုကိုပြုမှုဆောင်ရွက်ရင်အကျိုးပေးမဲ့ကာလဖြစ်တယ်နော်အစာအိမ်က1 byte တုံးနဲ့ပတ်သက်တဲ့ကျန်းမာရေးတွေတော့အထူးဂရုစိုက်ဆင်ခြင်ပေးစေလို့တဲ့ရုပ်တရက်မထင်မှာပဲနှလုံးအောင့်တာမျိုးတွေတွေးတိုးတွေးကြမြန်တာမျိုးတွေအထူးဂရုစိုက်ဆင်ခြင်ပေးစေလို့ပါလေခင်ဗျာဘုဒ္ဓဘုရားဥဒသမီးတွေနေနဲ့ဟုတ်လားနောက်တစ်ချက်ဟုတ်လားမိမိဟာအယောင်ဝင်နဲ့ပတ်သက်လာတဲ့အခါပြောမှုဆိုမှုတွေမှာဒီကာလမှာလိန်နာရေးချပါနှက်ပြီးအကျွမ်းကျင်စွာနဲ့အသုံးချနိုင်မဲ့ကာလမျိုးတွေဖြစ်တယ်နော်နောက်တစ်ချက်ကျောင်းနဲ့ပတ်သက်တဲ့လုပ်ငန်းတွေဟလာကျန်းမာရေးနဲ့ပတ်သက်တဲ့လုပ်ငန်းတွေအကျော့အကျောက်ကအစချစ်တီဖြင့်တင်းလာကြိုးကုန်းကိုအပြုပြီးလုပ်ရတဲ့လုပ်ငန်းတွေဟလာဒါမျိုးကလုပ်ငန်းတွေရောပြုမှုဆောင်ရွက်တာမျိုးတွေအထူးပေးယူဆိုင်စင်ခြင်းပေးစေပါဟလာမိမိရဲ့ညီအကိုမောင်နှမတွေအိမ်အောင်ကြတာမျိုးအချစ်ရေးတွေကြောင့်မိမိတော့ကလာများတတ်တဲ့အရှင်ဒီအရှင်ကအတိုင်းတာမျိုးကိုကြုံတွေ့နေရတဲ့အရှင်ဒီအရှင်ကဖြစ်တယ်နော်အထူးသဖြင့်ပဝင်းကျင်ရဲ့ဟလာမိမိတိုးတက်အောင်မြင်လာသလောက်ပဝင်းကျင်ရဲ့တိုက်ခိုက်မှုတွေပါဝင်ကျင်ရဲ့အဖတ်တွေဆိုရှယ်မီဒီယာပေါ်မှာမကောင်းသတင်းတွေပြောဆိုတာမျိုးတွေအထုကယူဆိုင်စင်ကျင်ပေးဖြစ်နိုင်လို့ရှိရင်မတူရင်မတူနဲ့လို့ဆရာကြံပေးလိုက်မယ်ဥပ္ပခါပြုထားလိုက်ဒါဆိုရင်ဒီအဖတ်တွေပြည်ပြောက်ပြီးအောင်မြင်မဲ့ကာလမျိုးကြုံတွေ့နေရတတ်တယ်ခင်ဗျာနော်မိမိအိမ်ထဲမှာကြံပင်တွေရှိရခါမျိုးတွေကြံခုတ်ပါကြံပင်တွေကြံညွန့်တွေစောင်းတာမျိုးတွေတင်းလာဆွမ်းလာလို့ဗုဒ္ဓဘုရားသမီးတွေအကျိုးမပေးပါဘူးခင်ဗျာနော်နောက်တစ်ချက်အနေနဲ့ဟလာဟိုဆွမ်းလာလို့အစာအသောက်လုပ်ငန်းတွေနဲ့ပတ်သက်လာတဲ့အခါဗုဒ္ဓဘုရားသမီးတွေအနေနဲ့အထုကယူဆိုင်စင်ကျင်လူများကြွေးတာမဆန်းနဲ့စုံအောင်လန့်အတတ်ပညာဒါမျိုးတွေရဲ့နှောက်ချက်တိုက်ခိုက်မှုမျိုးတွေအစာပင်တွေရဲ့နှောက်ချက်တိုက်ခိုက်မှုမျိုးတွေကြုံရတတ်တယ်တကယ်လို့အောင်မြင်ခြင်းတပတ်အစဉ်ပြေခြင်းတပတ်ဆိုရင်မိမိအိမ်ကဖယားမှာရေမွေးလေးတစ်ခုလှူပြီးနေ့စဉ်နေ့စဉ်တနေ့ကို၄ချိန်တိတိပတ်ဖြန်းဆွဖြန်းပြီးတဲ့အခါဟုတ်လားလူရမှုကိုပြုမှုဆောင်ရွက်ရင်ကောင်းသောသတင်းနဲ့ဟောကြော်စောထင်ပေါ်လာမယ့်အခြေအနေရှိတာအတိုင်းအတာဖြစ်ပါတယ်ခင်ဗျာနော်နိုင်ငံခြားခရီးသွားခြင်းနဲ့ဗုဒ္ဓဘုရားဟောသားသမီးတွေပတ်စပို့လုပ်ငန်းဗီဇာလုပ်ငန်းကြန့်ကြာနေသူတွေဒီကာလမှာရဲရဲကြီးဖြည့်ခြင်းမှာ
အဆင်ပြေသွားမယ့်အပြင်ကိုဟုတ်လားမိမိဟာဒီလုပ်ငန်းမှာလုပ်နေတဲ့အခြားလုပ်ငန်းကကမ်းလှမ်းလာတာမျိုးဆိုမိမိလည်းကြိုက်မယ်ထင်ရင်ဒီဘက်လုပ်ငန်းကိုနှမျောမနေပဲနဲ့လုပ်ငန်းပြောင်းတာမျိုးတိုးချဲ့လောက်တာမျိုးဆက်တူလောက်တာမျိုးရဲရဲကြီးလောက်လိုက်အောင်မြင်မယ်ဒါပေမဲ့ဆက်တူလောက်တဲ့အခါအထူးပြုဆိုင်မှာတော့ပို့တခုရအောင်သာသမီတွေတနင်္လာသာသမီတွေနဲ့ကွဲပတ်လောက်တာမျိုးတွေဆိုလုံးဝကိုအကျိုးမပေးမတင့်တော်တဲ့အရှင်နေရှင်ကအတိုင်းတာမျိုးဖြစ်ပါတယ်ခင်ဗျာနော်တနင်္လာသာသမီတွေကြောင့်တောကများတာမျိုးတွေတနင်္လာသာသမီတွေရဲ့ကြံလို့မုံထားမှုတွေတနည်းလားသာသမီတွေရဲ့စိတ်တော့ကပေးမှုတွေကြုံနေရတတ်တဲ့အပြင်ကိုဟုတ်လားဆွနာလို့ပေါ့တနည်းလားသာသမီတွေနဲ့အမှုကိစ္စတွေအမွေကိစ္စတွေဖြစ်တာမျိုးတွေကြုံတွေ့နေရတတ်တဲ့အပြင်ကိုဟုတ်လားတနည်းလားသာသမီတွေဟာဒီကာလမှာ unlucky နေနာအနေနဲ့မှတ်ထားပြီးပြုတွဲလောက်တာမျိုးတွေအကျိုးမပေးပါဘူးခင်ဗျာနော်နောက်တစ်ချက်ဟုတ်လားဟိုရှင်နေဟုတ်လားမတင်မဖက်ကားတွေဘာတွေနဲ့ဝင်လာတာမျိုးတွေကြုံတွေ့ရတတ်တယ်။ဒါဆိုရင်တော့ဖြစ်နိုင်လို့ရှိရင်ကားဝယ်တာမျိုးတွေတနည်းဟုတ်လားဗုဒ္ဓဘုရားဥသာသမီးတွေနဲ့အကျိုးမပေးပါဘူးခင်ဗျာ။ကားဝယ်တာမျိုးတွေဖြစ်နိုင်ရင်မိမိနာမည်နဲ့မဝယ်နဲ့ဝယ်ခြင်းရင်တော့မိမိအနေနဲ့အခြားမျိုးတယောက်အိမ်မှာမိတ်ဆွေတယောက်အိမ်မှာအရင်ဆုံးထားအိတ်ခိုင်းထားအိတ်ခိုင်းပြီးတဲ့အခါမှာမိမိအိမ်ကိုပြန်ဝင်လာမျိုးတွေမြို့ကျော်ရှင်နဲ့တော်ရှင်ပြတာမျိုးတွေအကျိုးပေးမဲ့ကာလအချိန်ကြီးအချိန်ကအတိုင်းတာမျိုးဖြစ်တယ်နော်။နောက်တစ်ချက်အနေနဲ့စံသားလုပ်ငန်းတွေသပင်ညက်လုပ်ငန်းတွေအကျိုးမပေးနိုင်ပါဘူးခင်ဗျာနော်နောက်တစ်ခုကဘာလဲဆိုတော့ဟာလာဆွေမျိုးသားချင်းနဲ့ပတ်သက်လာတဲ့အခါဖြစ်နိုင်ရင်ဆွေမျိုးများအိမ်မလာရလို့စိုင်းပုတ်တာတခါအိမ်လာရင်ဒုက္ခပေးမယ့်အခြေအနေဖြစ်တယ်လို့ဆရာတဲကြီးရဲရဲဟောလိုက်မယ်ဗျာနော်နောက်တစ်ချက်အနေနဲ့အုပ်လုပ်ငန်းတွေဟာလာဟိုဒါမျိုးတွေလုပ်ငန်းတွေနဲ့ပတ်သက်တဲ့အခါမျိုးတွေကြာရင်အကျိုးပေးမဲ့ကာလမျိုးတွေဖြစ်တဲ့အပြင်အင်းအိုင်းလုပ်ငန်းတွေအိမ်ဆောက်လုပ်ငန်းတွေဆောက်လုပ်ရေးလုပ်ငန်းတွေနဲ့အကျိုးပေးရအိမ်အစ်စ်တွေလည်းရနိုင်ပါတယ်ခင်ဗျာနော်နောက်တစ်ချက်ဟာလာမိမိရဒီကလာမှာအိုးအိမ်ချမ်းမြေစောက်ရှင်တဲ့တင်းဟာလာရပုတ်တခုရအောင်သတ်မိရဲရဲကြီးစောက်နော်ရဲရဲကြီးတာစောက်ချိတ်ကလုံနောက်ကဝင်လာမယ့်အချိန်အချိန်ကတိုင်းတာမျိုးဂျုံကတက်ပါလေခင်ဗျာနော်နောက်တစ်ချက်ကဟာလာတွေးတိုးတွေးတက်ရှိတဲ့တင်းလာသတ်မိတွေဒီကလာမှာကုတာမျိုးကုတာမျိုးတွေအကျိုးပေးပျောက်ကင်းသွားမယ့်အချိန်အချိန်ကဖြစ်တဲ့အပြင်လေးဗန္နာရှိတဲ့လူတွေနှလုံးရောဂါရှိတဲ့သူတွေအဆင်ပြေပြီးဟာလာဟိုကျမကြီးဟာယူပြတ်တယ်လို့ပျောက်တဲ့ဆရာကောင်းသမားကောင်းတွေနဲ့ကြုံတွေ့ရတိုင်းနိုင်တယ်ခင်ဗျာနော်ဒီပေါက်ရှင်တဲ့ lucky အချိုးပေးမဲ့ကဏ္ဍတွေထီထိုးခြင်းနဲ့ကန်ဆန်းခြင်းနဲ့သူတွေအတွက်ဟုတ်လားတင်းဟိုဆွမ်းနာလို့ပေါ့ဆရာပါဇက်တင်းလာပြီဆိုရင်ဟုတ်လားဗုဒ္ဓဘူးရာဟုသာသမီတွေနဲ့တစ်ကဏ္ဍ6ကဏ္ဍ9ကဏ္ဍအချိုးပေးပါတယ်ခင်ဗျာနော်တစ်6 9ကိုအမြဲဆောင်အမြဲအောင်ပါလိမ့်မယ်ခင်ဗျာနော်အချိုးမပေးတဲ့ကဏ္ဍတွေအနေနဲ့နှစ်ကဏ္ဍ3ကဏ္ဍတွေအချိုးမပေးပါဘူးခင်ဗျာနော်လုံးဝဘာလို့လို့ဟုတ်လားအချိုးပေးတဲ့အယောင်နေအနေနဲ့ဟုတ်လားအနီရောင်နေအချိုးပေးတယ်နော်ချွေဝါရောင်နေအပြူပေးတယ်နော်နောက်တစ်ချက်ကအဖြူရောင်တို့အချိုးပေးပါတယ်ခင်ဗျာနော်အချိုးမပေးတဲ့အယောင်နေနေနေရတော့ကြက်သွေးရောင်တယောက်လုံးဝ6ပြီးပြုမှုဆောင်ရွက်စီလိုပါတယ်ခင်ဗျာနော်နောက်တစ်ချက်အနေနဲ့ဟုတ်လားချွေလုပ်ငန်းတွေကြောင်းမြတ်ယန္တနာပဏ္ဏများလုပ်ငန်းတွေမှာကြောင်းမြတ်ယန္တနာပဏ္ဏများလုပ်ငန်းတွေနီလာလုပ်ငန်းတွေမှာအချိုးမပေးမယ်ချွေဝင်တာချွေဝယ်တာချွေနဲ့ပတ်သက်တာမျိုးတွေလက်ဝတ်လက်စားနဲ့ပတ်သက်တာမျိုးတွေအချိုးပေးအောင်မြင်နိုင်တဲ့အခြေအနေရှင်ကဖြစ်တဲ့အပြင်ကိုမိမိဟာဒီထက်တစ်ဆင့်ပြောင်းလဲသောအစဉ်အတန်းကိုရောက်သွားနိုင်မယ့်အခြေအနေရှင်ကဖြစ်တယ်။ကဲအခြေအေးမှာလူငယ်တွေအချစ်သက်ဖူးစားသက်ရီစားလဲရအိမ်အောင်လဲကြကြုံတွေ့နိုင်ရတဲ့တသက်လုံးထောင်ချတာမျိုးကြုံတွေ့နေရနိုင်တယ်နော်ဟာလာမိမိအိမ်အောင်ပါမိမိနဲ့နေတူနန်တူဆိုရင်တော့အဆိုးမရှိပြုလို့ရပါတယ်လို့ဆရာအကြံပေးလိုက်အောင်မယ်ဟာလာအိမ်အောင်ရဲ့ကိစ္စဒီမှာငွေကြီးကြီးအခက်အခဲအကြက်တဲတွေဆွေမျိုးသားချင်းတစုံတရာယောက်တဦးတယောက်ရဲ့ဘယောဂါတွေကြောင့်သာစိတ်ညစ်စရာဖြစ်ပေမဲ့လို့ဟာလာခยีအိမ်အောင်ရင်းနဲ့ပတ်သက်ပြီးအစင်မပြေတာမျိုးတွေကြံ့ကြာမျိုးတွေကြောင့်ခยีထွက်ရတာမျိုးတွေကြုံလာရနိုင်ပါတယ်ခင်ဗျာနော်ဒါဆိုရင်လဲဟာလာခိတခဏတော့ဖြစ်ဟုတ်ပါဖြစ်နိုင်ပါတယ်ခင်ဗျာနော်ခိတခဏတာဖြစ်ပါလိမ့်မယ်ခင်ဗျာနော်တကယ်လို့လိုရာမှုကိုပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြာရင်ဟလာအချိုးပေးတဲ့အချိန်တွေကတော့မနက်6နာရီကနေပြီးတော့9နာရီအတွင်းမိတိအလုံးမြန်းမှုမဆိုပြုမှုဆောင်ရွက်လုပ်ကိုင်တဲ့အခါအချိုးပေးပါတယ်ခင်ဗျာနော်နောက်တစ်ချက်အနေနဲ့ဟလာဟိုဗုဒ္ဓဘုရားဥသာသမီးတွေအစင်မပြေတာတွေကြုံတွေ့နေရတဲ့အခါကြာလို့ရှိရင်တနေ့ကိုမေတ္တာတုတ်ဟလာမေတ္တာသုံး71ခေါက်တိတိရွတ်ပြီးအမြဝေရင်တယ်ဟလာဥပမာဘောပဋ္ဌာန်းရွတ်တယ်လို့ဖျားပင့်နတ်ပင့်မေတ္တာသုံး71ခေါက်ရွတ်အမြဝေနတ်ဖို့ဒါတွေလုတ်ပြီးသွားတဲ့အခါကျလို့ရှိရင်ဗုဒ္ဓဘုရားဟောသာသမီတွေဟလာဟိုဒီလိုမျိုးမေတ္တာတော့71ခေါက်ကိုရွတ်ပြီးသွားတဲ့အခါကျလို့ရှိရင်အတိတ်ထံမိမိအနေနဲ့အသက်30ဆိုရက်30အတိတ်ထံမှာလိုက်ဒါဆိုယူပြစ်တယ်လို့အစိုးညံ့နေပျောက်သွားပါလိမ့်မယ်ခင်ဗျာနော်မိမိအနေနဲ့ညာအိညာနေခေါ်တာမျိုးတွေလူဝင်တာမျိုးတွေရှင်းနှချောင်းနဲ့နရွက်တို့ဘာမှမကောင်းဘူးနော်နောက်တစ်ချက်အနေနဲ့တကယ်လို့အစဉ်ပြေခြင်းသမအောင်မြင်ခြင်းသမဆိုလို့ရှိရင်တော့ဟလာအစဉ်မပြေတဲ့လူတွေကျမကြီးမကောင်းတဲ့သူတွေရှိတဲ့အခါဟလာတနည်းလားသာသမီတွေမိမိအိမ်ထဲမှာရှိရင်အပြင်ထွက်ပြီးအိတ်ခိုင်းလိုက်ဒါဆိုတိတိတသားလန်းဆန်းလာမဲ့ကာလမျိုးတွေဖြစ်ပါလားခင်ဗျာနော်တကယ်လို့အိမ်တော်ကြီးအစင်မပြေတဲ့ဗုဒ္ဓဘုရားဟူသာသမီတွေအနေနဲ့ဟလာပေါင်းအိုးတစ်လုံးမိမိမချီဆင်းရဲတာကိုလှူတတ်ဒါဆိုရင်အစင်ပြေအောင်မြင်သွားမယ့်အချိန်ကအတိုင်းတာဖြစ်တယ်နော်နောက်တစ်ချက်အနေနဲ့
ဒါနဲ့လာတာသမီးတွေတလောက်အုပ်တစ်ကြိမ်လုံးဝမဲ့ယရိယာအနေနဲ့ဆရာကြီးဘလို့ယရိယာမျိုးကိုပြုမှုဆောင်ရွက်လို့ကောင်းတလဲဆိုရက်ဟာလားဟိုဗုဒ္ဓဖူးရာဟုသာသမီးတွေနေနဲ့တကယ်လို့ယရိယာအစဉ်ပြေခြင်းတပတ်ဆိုရင်တော့မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးကိုဟာလားတလောက်ကိုတစ်ခါသို့မဟုတ်နှစ်ခါဗုဒ္ဓဖူးနေ့ရောက်တဲ့အခါဟာလားဆွနာလို့ပေါ့ရေတက်စီလေးတက်ပယ်ပြီးတော့ဟာလားရေတက်စီလေးတက်ပယ်ပြီးရေတက်စီလေးလှူဒန်းခြင်းဖြင့်ဟောမကောင်းတဲ့အဆိုးညံ့နေမှလည်းပြင်ပြောက်သွားမယ့်အချိန်တွေအချိန်ကကာလဖြစ်ပါတယ်ခင်ဗျာနော်အတိုင်းတားရဆိုလို့ရှိရင်တော့ဟလာနှစ်လပိုင်းသုံးလပိုင်းတစ်လပိုင်းနှစ်လပိုင်းသုံးလပိုင်းနေမှာစတင်လုပ်တာတွေအပြောဆိုလွန်သွားတာမျိုးတွေမဖြစ်ပါစေနဲ့နော်စတင်လို့၄လ၅လ၆လ8လ7လထိအကျိုးပေးပေမဲ့၉လ10လပိုင်းမှာနည်းနည်းလေးစိတ်ညစ်စရာမျိုးတွေမိသားစုအဖက်တွေမိမိမိသားစုဝင်လေမထင်မှာဖဲကျမ်းမာရင်းမကောင်းသူတွေစုံပါသွားတာကြွေလွန့်သွားတာမျိုးတွေမိမိမိတ်ဆွေရင်းချာအထက်လူကြီးတွေရဲ့စုံပါမှုတွေကြောင့်စိတ်တိခိုက်တဲ့အရှင်ကြီးအရှင်ကကာလဖြစ်တာကလွယ်ရင်ကျန်တဲ့ဟာတွေအစိုးမချိဒိဋ္ဌာကောင်းပါလေတကယ်လို့မဆရာကြီးကျမအမြဲတမ်းအစဉ်ပြေခြင်းတပတ်ဆိုလို့ရှိရင်တော့ဟာလားဗုဒ္ဓဟူရာဟုသာသမီတွေအနေနဲ့မိမိတို့ရဲ့မွေးရဂျိုခွင်တောင်းဖရာကိုတွားပြီးတဲ့အခါဟာလားမွေးရဂျိုခွင်တောင်းဖရာကိုတွားပြီးတဲ့အခါမှာတမယာကြီးဟာလား၃ပတ်စတိုက်၃ရက်တိတိ၃တပတ်ကိုတစ်ခါပေါ့နော်၃ပတ်တိတိ၃ခါပဲလူလာဒါဆိုရင်အစဉ်ပြေသွားလိမ့်မယ်နော်တပတ်ကိုတစ်ခါ9ရက်တပတ်တစ်ခါလူနောက်9ရက်တပတ်တစ်ခါလူနောက်9ရက်တပတ်မှာတမယာရည်လေးလှူလိုက်ဒါဆိုအစိုးညံ့နေအစဉ်မပြေတာလေအစဉ်ပြေအောင်မြင်သွားပါလိမ့်မယ်ခင်ဗျာနော်ကဲဗုဒ္ဓဘုရားဦးသာသမီတွေနင်းနဲ့ဆရာငယ်ဗုဒ္ဓဘုရားဦးသာသမီတွေအဆဆအရာရာအစဉ်ပြေပါစေကြောင်းဆုတောင်းပေးနေတဲ့ကဲဗုဒ္ဓဘုရားဦးသာသမီတွေပြီးရအခါဂျာစာပရိသာသမီတွေအတွက်ဆက်ရအောင်ဗျာကြာစာပရိသတ်သမီးတွေအနေနဲ့ပထမဆုံးအနေနဲ့စိတ်နဲ့စိတ်ထားဟာတော့ဟုတ်လား2020အတွင်းမှာကိုယ်စိတ်နဲ့ကိုယ်ကိုယ်မကပ်အလိုလိုနေဒေါသတွေဖြစ်တာမျိုးတွေကြုံတွေ့နေရတဲ့အခြေအနေရှင်ကအတိုင်းတာမျိုးဖြစ်ပါတယ်ခင်ဗျာနော်နောက်တစ်ချက်ကဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတွဲလှုပ်တာမျိုးတွေဆွေမျိုးသားချင်းတွေရဲ့မဟုတ်မရပြောတာမျိုးတွေကြောင့်စင်ရစီအတိုင်းတာမျိုးတွေဖြစ်နေတတ်တဲ့အပြင်စက်ပစ္စည်းဝယ်တာမျိုးတွေစက်ပစ္စည်းဟုတ်လားဝယ်မိတာမျိုးတွေကြာစာပရိပါပါတယ်ဆရာနဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်နော်စပစ္စည်းဝယ်တဲ့အခါမျိုးတွေကြာလို့ရှိရင်ကြာသာပရိသတ်သမီးတွေအနေနဲ့ဟုတ်လားမိမိအမိနဲ့ခံဝယ်တာမျိုးတဲ့အခြားသူတဦးတယောက်ရဲ့အမိနဲ့ခံဝယ်တာမျိုးတွေပဲပို့ကောင်းပါလိမ့်မယ်နော်နောက်တစ်ချက်ဟုတ်လားကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါဟုတ်လားကြာသာပရိသတ်သမီးတွေအနေနဲ့ဟုတ်လားဟိုဆွနာလိုပေါ့အထူးသဖြင့်အစာအိမ်တို့နှလုံးတို့အသက်ရှင်ကြတာမျိုးတို့ ਨੇ ခဏခဏကြုံတွေ့နေရတတ်တဲ့အပြင်ကိုစိတ်ထောင်းလို့ကိုကြည်တတ်သောအရှင်ကြီးအရှင်ကကိုကြာသာပရိသတ်သမီးတွေကြုံတွေ့နေရတတ်တဲ့အရှင်ကြီးအရှင်ကဖြစ်ပါတယ်ခင်ဗျာနော်ကြာသာပရိသတ်သမီးတွေအနေနဲ့ဟုတ်လားအကျိုးမပေးတဲ့အရာမျိုးတွေဆိုလို့ရှိရင်တော့အစားအသောက်လုပ်ငန်းတွေမှာအကျိုးမပေးတာမျိုးတွေကြုံတွေ့နေရတတ်တဲ့အပြင်ကိုဟုတ်လားစိတ်ခတဲ့မှာစက္ကနဲပေါ်လိုက်တဲ့အရာမျိုးတွေတက္ကနဲလှုပ်လိုက်ရင်လုံးဝကိုရှုံးသွားနိုင်တဲ့အခြေအနေအချိန်ကအတိုင်းတာဖြစ်တယ်။ဆုံးဖြတ်ချက်မမပါစေနဲ့အလောင်းကစားနဲ့ပတ်သက်တာမျိုးတွေရှောင်ကျဉ်ပြုမှုဆောင်ရွက်စေလိုပါတယ်ခင်ဗျာနော်။အလောင်းကစားနဲ့ပတ်သက်ပြီးစိတ်ညစ်ရတာမျိုးတွေဘဝပြတ်သွားတာမျိုးတွေကြုံတွေ့နိုင်ရတဲ့အခြေအနေအချိန်ကဖြစ်တဲ့အပြင်ကိုဟုတ်လားကယူဆိုင်ရမယ်လတွေကတော့3လပိုင်းနဲ့4လပိုင်းနေမှာစင်ကျင်ပြုမှုဆောင်ရွက်ပြီးဟုတ်လား17လပိုင်းနဲ့နေမှာပြုမှုစင်ကျင်ဆောင်ရွက်ပြီးစေလိုပါတယ်ခင်ဗျာလအလိုက်ဆိုရင်တော့အခြားလတွေကတော့အလောက်အဆိုးမရှိပါဘူးအထူးသဖြင့်3လ4လကိုတော့အထူးပြုဆိုင်စင်ကျင်ပြီးစေလိုပါတယ်ခင်ဗျာနော်နောက်တစ်ချက်ဟုတ်လားဂျာစာပရိသသမီးတွေကောင်းတဲ့အချက်တွေဟုတ်လားလူငယ်တွေဟုတ်လားအရှိရေးမှာတော့ရည်စားမရှိသူတွေချစ်သူရည်စားအတိဟုတ်လားမိမိအရင်ကသဘောကျတော့မိမိထံမြင်တော့မိမိထံနာမည်ရတော့ဟုတ်လားသူမျိုးမိမိထံထင်ပေါ်ကြော်ကြားအောင်မြင်တော့သူမျိုးတွေနဲ့ရှစ်သူကြီးစားဖြစ်ရတတ်တဲ့အပြင်ကိုမိမိထံအတတ်ငယ်သူတွေနဲ့ရှစ်သူကြီးစားရတာမျိုးတွေကြုံတွေ့နေရတဲ့အခြေအနေအချိန်ကအတိုင်းတာဖြစ်တယ်နော်အိုးအိမ်ချမ်းမြေလုပ်ငန်းတွေအိမ်ဆောက်လုပ်ငန်းတွေအုပ်လုပ်ငန်းတွေဟုတ်လားအစရှိသည့်ဖြင့်အိမ်ဆောက်ပရိဘောဂလုပ်ငန်းတွေအကျိုးပေးတဲ့ကားလုပ်ငန်းတွေအကျိုးပေးတဲ့အပြင်ကိုဟုတ်လားဟိုအထူးသဖြင့်ပေါ့နော်စပစ်စီနဲ့ပတ်သက်လာတဲ့အခါကားလုပ်ငန်းတွေအိမ်ဆောက်လုပ်ငန်းတွေဆက်သွယ်မှုလုပ်ငန်းတွေအကျိုးပေးတယ်။ဆေးဝါးလုပ်ငန်းတွေအကျိုးပေးတဲ့အပြင်ဒီကာလမှာဆေးရုံနဲ့လည်းမပြတ်ခိတခဏသွားနေရတတ်သောတစ်နှစ်ကိုအနည်းဆုံး3ချိန်တော့သွားနေရတတ်သောအချိန်ဒီအချိန်ကောင်ကြုံတွေ့နိုင်ရတတ်တဲ့အပြင်ကိုတိုက်ဆက်ဗရန်ဆက်တက်ဆက်တည်းနောက်ချက်တိုက်ခိုက်ခြင်းမျိုးတွေကြုံရတတ်ပါလေခင်ဗျာနော်။နောက်တစ်ချက်ကမိမိဟာဟုတ်လားစေတနာတွေမှာစေတနာကိစ္စတွေနဲ့ဝင်ပြောလိုက်တဲ့အခါဝေဒနာတွေဖြစ်သွားတာမျိုးတွေကြောင့်တောကများတတ်တဲ့အပြင်ကိုသူများကိစ္စတွေမှာကိုဟာအမိခံလောက်တာမျိုးကြောင့်ကိုကိုလူမုံများတတ်တော့အခြေအနေအချိန်ကအတိုင်းတာမျိုးကိုကြုံတွေ့ရတတ်တဲ့ယာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာတဲ့အခါဟာလားမိမိအနေနဲ့ယာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးမနာလိုလိုတိုက်ခိုက်တာမျိုးတွေကြုံတွေ့ရတတ်တဲ့အပြင်ကိုဟာလားအထူးသဖြင့်ဆွေမျိုးသားချင်းနေနဲ့ပတ်သက်လာတဲ့အခါတောကအင်မတန်များနေရတတ်တယ်ဖြစ်နိုင်ရင်တော့ဆွေမျိုးသားချင်းနဲ့မရှိတဲ့နေရာဝေးရအောင်ထွက်သွားစီလိုပါတယ်ခင်ဗျာနော်ဟုတ်လားနောက်တစ်ချက်အနေနဲ့ဟုတ်လားဟိုကျမ်းမာရေးအနေနဲ့ဟုတ်လားဆွမ်းနာလို့ပေါ့ဟိုစိတ်ထဲမှာဟုတ်လားစိတ်
စိတ်နဲ့ကြမ်းပါရေးစိတ်ကြစားပရိသတ်သမီးတွေစိတ်နဲ့စိတ်ထောင်းကိုကြည်တက်တယ်နော်ဒေါသကြီးဒေါသအလုံးလို့ထွက်ဟာလာဝုံတိုင်းဆိုစိတ်လိုက်မှာမှာဆုံးဖြတ်မှုတွေလို့အစဉ်ချင်းပေးစီလိုပါတယ်ခင်ဗျာနော်ကျန်သမိုင်းနဲ့ပတ်သက်လာတဲ့အခါအစာအိမ်ကိုနှလုံးအသက်ရှူကြတာမျိုးတွေနဲ့ပတ်သက်လို့အထူးပြုစိုက်စဉ်ချင်းပေးစီလိုပါတယ်ခင်ဗျာနော်ဆက်တူလုပ်ငန်းတွေချက်တူကြီးသားသမီးကြ
ဟိုချစ်သူကြီးသားအစ်တတွေပေါ်ဝနိုင်တဲ့အချိန်လေးတင်းလားတင်းကုန်လေဟလာဆန်နေအဆရှိသည့်ဖြင့်ဟိုချစ်သူကြီးသားဖူးစာတွေပေါ်နိုင်ရင်ကောင်းမယ်မဲ့လို့ဟလာအင်္ဂါသားသမီးတွေဟလာဟိုရတာမျိုးတွေအကြောင်းစိတ်တော့ကရောက်ရတယ်ဟလာချစ်သူကြီးသားရှိပြီးသူတွေလူငယ်တွေချစ်သူကြီးသားရှိသူတွေတမီးကြီးသားအတွဲတွေအနေနဲ့ဟလာအင်္ဂါသားသမီးတွေအနေနဲ့အဆင်ပြေအောင်မြင်ကျင်တပဟလာအင်္ဂါသားသမီးတွေsorry ကြသာပရိသသမီးတွေအနေနဲ့အစဉ်ပြေအောင်မြင်ကျင်တပဆိုရင်ချစ်သူကြီးစားနဲ့ပတ်သက်လို့ဟောလာစိတ်ညစ်စရာတွေမိမိမှာလိုက်တွေးခေါ်တာမျိုးတွေမရှိတာအကောင်းဆုံးဇာအကြံပြုတဲ့ကြသာပရိသသမီးတွေဒီကာလမှာဟောလာချစ်သူကြီးစားနဲ့မရှိတာအကောင်းဆုံးဘာကြောင့်လဲတိလားဟိုချစ်သူကြီးစားရှိလို့ချင်းမိမိချစ်သူကြီးစားရဲ့ဟောလာမတော်ဝသေးသောချစ်သူကြီးစားရဲ့အပူတွေကြောင့်ကိုပါလိုက်ပြီးပူရတာမျိုးတွေဒေါသဖြစ်ရတာမျိုးတွေကြုံရတတ်ပါတယ်ခင်ဗျာနော်ဟုတ်ကဲ့ပါဆရာငယ်နာပေတယ်မိမေဆို0939293416ပါခင်ဗျာနော်ဟုတ်ကဲ့ပါဆရာငယ်နာပေတယ်မိမေဆို0939293416ပါခင်ဗျာနော်ဗိုက်ပါကိုဆက်သွယ်ပေးပါခင်ဗျာနော်လက်ရှိတောင်ဆရာဖုန်းတကွန်ကွန်နဲ့ဝင်နေတယ်နော်အကော20ကျော်ပြီပေးနာမယ်ဆိုတော့ဆရာနာကိုဗိုက်ပါကိုစာဖို့ပေးပါညံပါညံကဆရာအကြောင်းမျိုးမျိုးကြောင့်ဖုန်းမကင်ဖြစ်တာမျိုးတွေကြုံတွေ့ရတတ်ပါတယ်ခင်ဗျာနော်နောက်တစ်ချက်ကြာသာပရိသတ်သမီးတွေဒီကာလမှာဆင်ကျင်ရမှာတော့အစိမ့်တို့အဝါတို့အစိမ့်တောက်တောက်တို့အဝါရောင်တို့အထုဂယုဆိုင်ဆင်ကျင်ပေးပါရွှေလုပ်ငန်းတွေအကျိုးမပေးတဲ့အပြင်ရွှေဝင်တာမျိုးတွေကြောင့်စိတ်ညစ်ရတဲ့အရှင်တွေဇေယျအောင်မှန်နေတဲ့ဟာရွှေလုပ်ငန်းတွေကြောင့်စိတ်ညစ်ရတာမျိုးတွေရွှေဝင်မှငွေပါမောက်ချွင်တော့တဲ့အရှင်တွေအရှင်ကအတိုင်းတာမျိုးကိုကြုံရတတ်တယ်နော်ဟလာအဆက်အသွယ်ပြတ်နေသူတွေအဆက်အသွယ်မရတဲ့သူတွေဟလာကြာသာပရိသတ်သမီးတွေအိမ်ဆောင်ရေးအရှင်ရေးစီးပွားရေးအဆရှိသည့်ဖြင့်အဆက်အသွယ်မရသူတွေအဆက်အသွယ်ဟလာဟိုပြန်ပြီးတော့ရနိုင်တဲ့အချိန်လေးချိန်ကဖြစ်တော်ညလဲဟလာအထူးသဖြင့်ပို့ပြီးအားလွန်နေတဲ့အချက်ကတော့ဟလာအိမ်ဆောင်ရေးမှာစိတ်ညစ်စရာတွေကြောင့်အဆက်အသွယ်ပြတ်သွားတာမျိုးတွေကြုံတွေ့ရတာမျိုးတွေစိတ်ကတိကအောင်ကြောင်းဟလာတယောက်နဲ့တယောက်စိတ်လိုက်မှန်ပါမှုတွေကြောင့်တယောက်နဲ့တယောက်ဒေါသတွေမလျှော့တာမျိုးတွေကြောင့်အပြိုင်ဆိုင်ဖြစ်ပြီးအိမ်ဆောင်ရေးကိစ္စတွေမှာပြိုကွဲသွားတာမျိုးတွေလည်းကြုံတွေ့နေရတတ်တဲ့အတွက်အထုဂယုဆိုင်ဆင်ကျင်ပေးစီလိုပါတယ်ခင်ဗျာနော်ဟောလုံငန်းငယ်များမှာတော့သူမနဲ့ဟလာအမှုကိစ္စတွေအမွေကိစ္စတွေဖြစ်တည်နေတာမျိုးတွေဟလာယုံကိစ္စတွေရဲကိစ္စတွေဖြစ်တည်နေတဲ့အခါမျိုးတွေကြရင်တော့ဖြည့်ချင်းတဲ့အခါမှာဒီကာလဟာသူများနဲ့မတူအောင်အောင်မြင်စွာနဲ့ကောင်းတဲ့အချိန်လေးကိုဟာဥစည်းဥဆောင်လှုပ်လို့ကောင်းသောအချိန်လေးဖြစ်တဲ့အများအကျိုးအတွက်လှုပ်တဲ့လုပ်ငန်းတွေလူမှုရေးလုပ်ငန်းတွေမှာတော့အကျိုးပေးနိုင်တဲ့အတိုင်းအတာမျိုးဖြစ်တဲ့နော်ငွေရေးကြေးနဲ့ပတ်သက်လာရင်ဝင်ငွေဟာဝင်ငွေဝင်တယ်လို့မမြဲတဲ့အချိန်ချင်းကအတိုင်းအတာမျိုးဖြစ်တယ်နော်မိမိရဲ့သနာတတ်တဲ့ဓာတ်ခံကိုအချိန်ပြုပြီးငွေရေးကြေးတွေရှိသွားတာမျိုးတွေငွေရေးကြေးနဲ့ပတ်သက်ပြီးလိန်လေတာမျိုးတွေကြုံရတတ်တဲ့အပြင်ဟောဆွေမျိုးသားချင်းကိုငွေရှိမြင်တော့စုံးပြီးလို့မှတ်လိုက်ပါနော်ဟုတ်လားငကူကအကျွေးမရတဲ့သူတွေဟလားဟိုအကျွေးမရတဲ့သူတွေကိုကိုလိန်လေသွားတူတင်နဲ့ပြန်လဲစုံတွေ့နေရတတ်ပြီးဟလာအကျွေးပြန်ပြီးတော့တောင်းလို့ရတော့ဒေါသထွက်တတ်တော့ဟလာမိမိကမတောင်းတော့ပါဘူးလို့ပြောထားပြီးမှကိုကိုမကောင်းတဲ့တင်တွေပြောတာမျိုးတွေကြောင့်ကိုဟာဒေါသဖြစ်ပြီးအရွယ်လွန်အတိုင်းလို့တော့အဖြစ်နေကာလဖြစ်တယ်စာချုပ်လုပ်ငန်းတွေအကျိုးမပေးပါဘူးเนาะစက်တူလုပ်ငန်းတွေခြေရာလုပ်ငန်းတွေနည်းနည်းလေးဆင်ကျင်ပြီးအောင်ဤထားတာမျိုးတွေအကျိုးပေးတယ်တကယ်လို့မှလှုပ်ရှင်သဘဆိုရင်တော့၃လပိုင်းတွေမှာအစူကယူဆိုင်လှုပ်ပါ၃ရက်နေတွေမှာမလှုပ်ပါနဲ့เนาะဟုတ်လားအင်္ဂါသားသမီးတွေနဲ့တွဲဖက်လောက်တာမျိုးတွေအထူးဂယုဆိုင်ဆင်ကျင်ပေးစေလိုပါတယ်ရေရှည်လုပ်ငန်းတွေအတွက်အများအကျိုးအတွက်လုပ်ငန်းတွေအတွက်ဟလာအကျိုးပေးတယ်မိမိတယောက်တည်းရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေမှာအကျိုးပေးတဲ့အရှင်တွေအရှင်ကအတိုင်းတာမျိုးဖြစ်တဲ့ငွေကြေးတွေဟုတ်လားသူမိတပားရဲ့ယုံစားမှုတွေကြောင့်မိမိကိုလိန်လေခံရနိုင်တဲ့အရှင်တွေအတိုင်းတာမျိုးတွေကြုံတွေ့နေရတတ်တယ်နော်ဟုတ်လားဟိုနောက်တစ်ချက်ကဘာလဲဆိုတော့ဟုတ်လားခြေတလုံးတို့ဟုတ်လားကျွတ်သားတို့ဘူးစစ်တို့ခါတို့ဒီလိုမျိုးဟိုမထင်မှာပဲရုတ်တရက်ဒဏ်ရာများတာမျိုးတွေကြောင့်နားနေရတဲ့အခြေအနေရှိကဖြစ်တဲ့အပြင်ကိုယာတို့လုပ်ငန်းကိုင်ငန်းတွေနှကိုကရှိပြီးသားယာတို့လုပ်ငန်းတွေနဲ့ပတ်သက်လို့ဟလာယာတို့လုပ်ငန်းဣထက်တဖို့တိုးတက်သွားမယ့်အခြေအနေရှိကကာလဖြစ်တဲ့အပြင်ကိုမိမိဟာဟလာရန်ဖြစ်မလို့ရန်ဖြစ်မလို့နဲ့ဟလာခဏခဏကိုတော်တော်ကိုချုပ်ထီးနေရတဲ့ကာလမျိုးတွေဖြစ်တော့အတွက်ကြောင့်တခါတလေမှမွန်းကျက်ပြီးတော့အာဆိုအော်ပြစ်လိုက်ရှင်အောင်ကိုစိတ်ညစ်စရာချွတ်ချာနေတဲ့အခြေအနေအရှင်ကဒေါသတွေကိုထိန်းချုပ်နေရတဲ့အရှင်နေရှင်ကအတိုင်းတာမျိုးဖြစ်တဲ့အထူးသဖြင့်ဂျာဇာပရိသသမီးတွေအနေနဲ့အဋိဋ္ဌံဝင်ခြင်းတပါဆိုဂျာဇာပရိဂျိုတရ19ရက်တိတိအဋိဋ္ဌံဝင်ပြီပါအဋိဋ္ဌံဝင်ရမှာတော့အရဟံတိတ်ကြီးဆိုတော့ပတိကိုတနေ့ကိုအနည်းဆုံး5ပတ်နှုန်းနဲ့19ရက်တိတိအဋိဋ္ဌံဝင်ပြီအစိုးညံတွေကိုဖြောက်လိုက်ပါခင်ဗျာနော်
မိမိရဲ့မွေးရတေကြလို့ရှိရင်ဟောလာကြာသာပရိသတ်သမီးတွေနဲ့အစင်မပြေမှုတွေကြုံတဲ့ခါတိုင်းသဘင်သွားတာတာမျိုးစံတလိုက်တာမျိုးတွေကြောင့်အစင်ပြီးအောင်မြင်နိုင်တဲ့အတိုင်းတာမျိုးဖြစ်တဲ့အပြင်ကိုထီထိုးခြင်းနဲ့ကြာသာပရိသတ်သမီးတွေနေနဲ့ခွန်ကနန်းဟောလာတကနန်းနှစ်ကနန်းတွေအချိုးပေးတဲ့ကာလာမျိုးတွေဖြစ်တယ်ခင်ဗျာနော်အချိုးပေးတဲ့အယောင်တွေအနေနဲ့အနီယောင်တို့ကြက်သွေးယောင်တို့အနက်ယောင်တို့မိုးပြယောင်တို့အပန်းယောင်တို့အချိုးပေးတယ်အစိမ့်ယောင်တို့အစိမ့်ယောင်တောက်တောက်တို့ရွှေဝါယောင်တို့အဝါယောင်တို့ကိုတော့အချိုးမပေးဘဲပြုမှုဆောင်ရွက်တရာမျိုးတွေကြောင့်အစင်နေရင်ထိုင်ရင်မိမိဟာလုပ်ငန်းကင်ငန်းနဲ့ပတ်သက်ပြီးအောင်မြင်တာမျိုးတွေကြောင့်တိုက်ခိုက်တာမျိုးတွေတွေးထိုးတာမျိုးတွေကြုံတွေ့နေရတဲ့အပြင်ကိုဆိုရှယ်မီဒီယာနဲ့ပတ်သက်ပြီးလှုပ်တာတွေအွန်လိုင်းချော့တို့ထီထီဖနှက်တို့ဘေးဒင်ဘေးဒစံကြန့်အမှုပညာနဲ့ပတ်သက်လို့ကြာစာပရိသတ်သမီးတွေရဲရဲကြီးလှုပ်ပါလူများနဲ့မတူအောင်ကိုကောင်းမွန်သောအရှင်နေရှင်ကအတိုင်းတာမျိုးဖြစ်တယ်နော်ဟာချွေစင်တာမျိုးတွေဆိုရင်တော့အထုပယူဆိုင်ရွှေဝိတာမျိုးတွေဆိုအထုပယူဆိုင်စင်ကျင်ပေးစေလို့ပါတယ်တကယ်လို့ကြာစာပရိသတ်သမီးတွေအောင်မြင်ခြင်းတပတ်အစဉ်ပြေခြင်းတပတ်ဆိုလို့ချင်းရင်တော့ဟာလာမိမိဟာအနေနဲ့အသက်ကြီးသူမိမိရဲ့ဟာလာဟိုအသက်ကြီးသူသူမဟုတ်မိမိရဲ့ဆရာသမားအကြီးအကဲကိုနိုင်လေးတစ်လုံးလက်ဆောင်ပေးလိုက်ရင်အဆင်ပြေအောင်မြင်မဲ့အချိန်ဒီအချိန်ကအတိုင်းတာမျိုးဖြစ်တဲ့အပြင်ကိုစက်ပစ္စည်းတွေခဏခဏပြတ်နေတဲ့ကြာစာပရိသတ်သမီးတွေနေနဲ့စက်ပစ္စည်းနဲ့ပတ်သက်လာတဲ့အခါအခြားသူတဦးတယောက်ကိုနှုတ်နဲ့ဖြစ်စေပြန်ရောင်းလိုက်တာမျိုးလုပ်လိုက်ရင်အဆင်ပြေအောင်မြင်မဲ့ကာလဖြစ်တယ်ကြာစာပရိသတ်သမီးတွေနေတလာပိုင်းနှစ်လပိုင်းမှာမိမိအနေနဲ့လုပ်ငန်းကံကံနေစတင်အခြေစားလို့ကောင်းဝင်မဲ့၃လ၄လပိုင်းနေမှာအထူးကိစ္စဆင်ကျင်ပေးစေလို့ပါတယ်၅လပိုင်းမှာခရီးထွက်တာမျိုးဖျားဖို့ထွက်ရတာမျိုးတွေဖြစ်တာခဏဟုတ်လားရုပ်တရက်ကြုံတွေ့နိုင်ရတဲ့အပြင်ကို6လ9လမှာတော့ဟောလုပ်ငန်းမှာတော့ရင်မောရရင်တက်ရနဲ့အတက်အကြမမှန်ဟုတ်လားဒီလိုမျိုးကြုံတွေ့နေရတဲ့အချိန်ဒီအချိန်ကအတိုင်းတာမျိုးဖြစ်ပါတယ်ခင်ဗျာနော်နောက်တစ်ချက်ဟုတ်လားစွန်းနာလိုပေါ့အလူအတန်းနေလှုပ်တဲ့အခါကြာစာပရိသတ်သမီးတွေအလူအတန်းဟုတ်လားအလုတ်အကိုင်းနေလှုပ်တဲ့အခါအများနဲ့ပတ်သက်ပြီးလှုပ်တဲ့အခါမျိုးတွေကြရင်လူများရဲ့ရှိကျူးမှုရှိမြောင်းမှုတွေကြုံနေရတတ်တဲ့အပြင်ကိုဟုတ်လားအထူးသဖြင့်မကောင်းတဲ့အတတ်ပညာတွေတွေဖြစ်တဲ့စုံတို့အတတ်ပညာတို့ရဲ့ပြူစားခြင်းမျိုးတွေတိုက်ရိုက်ကြုံတွေ့နေရတဲ့အခြေအနေရှင်ကဖြစ်တဲ့เนาะတကယ်လို့လိုရာမှုကိုပြည့်မှုဆောင်ရွက်တဲ့အခါဂျာစာပရိသတ်သမီးတွေနဲ့အကောင်းဆုံးရေတရာဟာတော့ထွေထွေထူးထူးမဟုတ်ဘဲ24ပဋ္ဌာန်းအတိတ်ထံဝင်ပြီးချင်းအပြင်ဂျာစာပရိသတ်သမီးတွေအောင်မြင်မဲ့အခြေအနေရှင်ကဖြစ်တယ်เนาะနောက်တစ်ချက်ဆရာကြီးရေတရာအနေနဲ့ဘာလုပ်ရမလဲဆိုရင်တော့ဟုတ်လားကျွေးပကံပြားဟုတ်လားသုံးချက်လုံးကျွေးပကံပြားသုံးချက်ထဲမှာကြာစာပရိသတ်သမီးတွေမိမိမွေးနေ့ရောက်တိုင်းပန်ကူမျိုးเนาะပန်အပွင့်လေးတွေကူမျိုးမုတ်ကကူမျိုးမုတ်ပဲသရီစာကူမျိုးเนาะပန်ကူမျိုးမုတ်ကူမျိုးဟုတ်လားဒါပြီးသွားတဲ့အခါကျလို့ရှိရင်စွမ်းနာလို့ပေါ့ဟိုကျွေးပကံပြားထဲမှာပဲစင်မီယာကိုတိုင်းเนาะကျွေးပကံပြားသုံးချက်လုံးမယ်တစ်တချက်ပန်ကူမျိုးနှစ်တချက်မုတ်ပဲသရီစာကိုမျိုးပြအောင်ထက်ဒါပြီးရင်စင်မီကိုတိုင်းတိတိထည့်ပြီးတဲ့အခါမိမိအနေနဲ့ဂျူပီနံပီဖရားမှာစင်မီသွားတူပြီးအဒိဋ္ဌံဝင်ရင်ဒါဆိုရင်အဆိုးအညံ့နေမှန်သမျှပြေပြောင်းအောင်မြင်ပြီးဒိဋ္ဌအစင်ပြေမှုတွေအောင်မြင်မှုတွေကြုံတွေ့ရမယ့်အရှင်ဒီအရှင်ကအတိုင်းတာမျိုးဖြစ်ပါလေခင်ဗျာဂျာစာပရိသတ်သမီးတွေအိမ်တော်ကြီးမှာတော့အဆက်အသွယ်ပြတ်နေသူတွေဟောကိုကရှော့ကာမှရှော့ကာမှပူပြီးဆိုးသွားတာမျိုးတွေကြုံရနိုင်တယ်။ဒါကြောင့်အခြားသူတဦးတယောက်ရဲ့ဟိုဂျားခန့်နဲ့ပစ္စည်းတွေနေနဲ့ညှိနှိုင်းခိုင်းတာမျိုးတွေဆိုဂျာစာပရိသတ်သမီးတွေအကျိုးပေးပါလေခင်ဗျာနော်။ကဲဂျာစာပရိသတ်သမီးတွေအနေနဲ့ဟုတ်လားဟိုဆွနာလိုပေါ့အထူးသဖြင့်ဟုတ်လားရေရရာအနေနဲ့ဆရာကြီးကျွန်တော်ဘာလုပ်ရမလဲကျမဘာလုပ်ရမလဲဆိုတဲ့ဂျာစာပရိသတ်သမီးတွေနေနဲ့ဟုတ်လားမိမိအနေနဲ့မိမိရဲ့ဇပွဲပေါ်မှာနှက်စီပန်းလေး၅ပွင့်ထိုးပြီးတဲ့အခါမိမိရဲ့ဇပွဲပေါ်မှာအလာအိုးလေးထိုးတာအလာပန်းအိုးလေးကိုတော့အနီရောင်တော့မဟုတ်အနက်ရောင်လေးနဲ့ထိုးလိုက်ပါဒါဆိုရင်တော့အဆင်ပြေအောင်မြင်ပြီးတော့ဟောလူရမှုပြုမှုဆောင်ရွက်တဲ့အခါဟုတ်လားစာရွက်အဖြူလေးတစ်ရွက်ပေါ်မှာဟုတ်လားမိမိအနေနဲ့ဟုတ်လားအဆင်ပြေပါစေပေါ့ဒီတလုံးနဲ့အစင်ပြေပါစေပဲဗာမရင်နဲ့တွားပြီးအိတ်ကတည်းထည့်ပြီးလိုရာမှုပြုမှုဆောင်ရရင်တနည်းလုံးတာအောင်မြင်နိုင်မဲ့အတိုင်းတာမျိုးဖြစ်တဲ့အပြင်ကိုဟုတ်လားဆရာကြံပေးချင်တာကတော့ဟုတ်လားဂျာစာပရိသတ်သမီးတွေအနေနဲ့အလိုရှိရာပြုမှုဆောင်ရွက်တဲ့အခါတိုင်းတနည်းကိုအနည်းဆုံးတစ်ခေါက်ညာအိမ်ရင်တစ်ခေါက်မနက်မိုးလင်းတစ်ခေါက်မေတ္တာတုံပြီးကမ္မထာလေးစီပြံပြီးကျွရင်အောင်မြင်သွားမယ့်အခြေအနေရှိတာဖြစ်တဲ့အပြင်ကိုဘာသာရေးလုပ်ငန်းတွေတာနာပြုလုပ်ငန်းတွေအများနဲ့မတူတော့အကျိုးပေးတဲ့လုပ်ငန်းတွေအောင်မြင်သွားမယ့်အချိန်ဖြစ်ပါကြောင်းဆရာငယ်ထပ်လောင်းဆူတောင်းပေးနေတဲ့ကဲဂျာစာပရိသတ်သမီးတွေပြီးတဲ့အခါမှာတောက်ကြသားသမီးတွေလည်း